င်္ဂလာပါခင်ဗျာနိုဝင်ဘာလ2ရက်အင်္ဂါမနက်ခင်း PVC မြန်မာပိုင်းအစီအစဉ်တွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ကတော့ကြိုစီရပါကုလသမဂ္ဂရဲ့ရာသီဥတုပြောင်းလဲရေးဆိုင်ရာ COP26 ညီလာခံကို Scotland နိုင်ငံ Glasgow မြို့မှာမနေ့ကစတင်ကျင်းပခဲ့ပါတယ်အဲ့ဒီညီလာခံကိုတက်ရောက်လာတဲ့ American သမ္မတ Joe Biden က This is the decade that will determine the answer this decade the science is clearကမ္ဘာရာသီဥတုဆိုးရွားပြင်းထန်နေတာကိုပြောင်းလဲဖို့အခုဆယ်စုနှစ်ကအရေးကြီးပါတယ်အခုချိန်ကအချိန်ကောင်းပါပဲရာသီဥတုပြောင်းလဲနိုင်ဖို့ကျွန်တော်တို့မှအချိန်လဲအများကြီးမကြံတော့ပါဘူးလို့ပြောဆိုသွားခဲ့တာပါကာဗွန်ထုတ်လွှတ်မှုကိုလျှော့ချပြီးပြည်ဖြူမြန်းစွမ်းရည်တွေမှာရင်းနှီးမြှုပ်နှံမယ်ဆိုရင်အလောက်ကန်အခွင့်အလမ်းတွေများစွာပေါ်ထွန်းလာမှာဖြစ်ပြီးဒီအပေါ်မှာယုံကြည်ချက်ထားကြဖို့လဲအမေရိကန်သမ္မတကတိုက်တွန်းသွားခဲ့ပါတယ်ပြည်ထောင်စုချုပ်ဘော်ရစ်ဂျွန်ဆန်ကလည်းရာသီဥတုပြောင်းလဲရေးကမ္ဘာကြီးပူနွေးလာမှုကိုလျှော့ချရေးတို့ကိုအခုချိန်မှာကမ္ဘာနိုင်ငံကောင်းဆောင်တွေကမလုပ်ဘူးဆိုရင်နောက်အနာဂတ်မျိုးဆက်သစ်တွေဟာသူတို့ကိုခွင့်လွှတ်မှာမဟုတ်ဘူးဆိုပြီးပြောဆိုသွားခဲ့ပါတယ်ကုလသမဂ္ဂရဲ့ရာသီဥတုပြည်ပြင်ပြောင်းလဲမှုဆိုင်ရာညီလာခံကိုတက်ရောက်လာတဲ့အိန္ဒိယဝန်ကြီးချုပ်နာရန်ဒရာမိုဒီကလည်း2080ခုနှစ်မှာကာဗွန်ထုတ်လွှတ်မှု3ညရာခိုင်နှုန်းထိလျှော့ချနိုင်အောင်ကြိုးပမ်းသွားမယ်လို့ပြောကြားလိုက်ပါတယ်ဘာရတ် 2030 तक अपनी नॉन फॉसिल एनर्जी कैपेसिटी को 500 ဒါဟာအိန္ဒိယအနေနဲ့ပထမဦးဆုံးအကြိမ်ဖြစ် zero carbon ထုတ်လွှတ်တဲ့နိုင်ငံအဖြစ်လှုပ်ဆောင်မယ်လို့ပြောကြားလာတာလည်းဖြစ်ပါတယ်။ဒါ့အပြင်2030ခုနှစ်ကြာရင်အိန္ဒိယနိုင်ငံဟာပြည်ဖြိုးမြှင့်ဆွမ်းရင်လောင်စာ50ရာခိုင်နှုန်းအသုံးပြုနေတဲ့နိုင်ငံဖြစ်စေရမယ်လို့လည်းဝန်ကြီးချုပ်ကကတိပေးပြောကြားခဲ့ပါတယ်။ဒါပေမဲ့အိန္ဒိယရဲ့ကတိပေးပြောဆိုမှုတွေဟာကုလသမဂ္ဂရဲ့ရည်မှန်းချက်ဖြစ်တဲ့2050မှာ zero carbon လျှော့ချနိုင်တဲ့အထိလှုပ်ဆောင်ရမယ်ဆိုတဲ့ဥတီချက်ကိုစနေအထိနောက်ကျနေတဲ့ဆိုပြီးထောက်ပြဝေဖန်နေကြပါတယ်။အိန္ဒိယနိုင်ငံဟာကမ္ဘာမှာကာဗွန်ထုတ်လွှတ်မှုတတိယအများဆုံးနိုင်ငံလည်းဖြစ်ပါတယ်။စကော့တလန်မှာလုပ်တဲ့ COP26 ညီလာခံကိုတရုတ်နဲ့ရုရှားကနိုင်ငံကောင်းဆောင်တွေကတော့လူကိုယ်တိုင်တက်ရောက်ခဲ့ခြင်းမရှိပါဘူး။ဒါပေမဲ့တရုတ်သမ္မတရှီဂျင်ပင်ကဒီညီလာခံကိုတဝန်လွာပေးပို့ခဲ့ပြီးရာသီဥတုပြောင်းလဲနေမှုကိုဖွံ့ဖြိုးပြီးနိုင်ငံတွေကပုံမှန်ကာကွယ်နိုင်မယ်လို့ပြောဆိုသွားခဲ့ပါတယ်။အစောပိုင်းကာလတုန်းကတော့ကမ္ဘာကြီးပူနွေးလာမှုကိုလျှော့ချနိုင်ဖို့တရုတ်နိုင်ငံအနေနဲ့အားကျွမ်းမံတဲ့ပူးပေါင်းပါဝင်ခြင်းမရှိဘူးဆိုပြီးအမေရိကန်ဘက်ကဝေဖန်ပြောဆိုထားခဲ့တာပါ COP26 ညီလာခံကိုပေးပို့တဲ့တရုတ်သမ္မတရဲ့တဝန်လာတဲ့မှာတော့တရုတ်အနေနဲ့2060ခုနှစ်မှာကာဗွန်ထုတ်လွှတ်မှု3ညရာခိုင်နှုန်းအထိလျှော့ချဖို့ရည်မှန်းဆောင်ရွက်နေတယ်လို့ထည့်သွင်းပြောဆိုခဲ့ပါတယ် COP26 ညီလာခံမှာမြန်မာရေးနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးမှုတွေလုပ်ခဲ့ကြပါတယ်အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုတို့ဟာရာသီဥတုပြောင်းလဲရေးဆိုင်ရာညီလာခံမှာတီးခြားတွေ့ဆုံခဲ့ကြပြီးမြန်မာအရေးအင်ဒိုပစိဖိတ်သမုဒ္ဒရာဒေသအရေးဆက်တာတွေကိုဆွေးနွေးခဲ့ကြတာဖြစ်ပါတယ်။သူတို့နှစ်ဦးတီးခြားဆွေးနွေးပြီးနောက်မှာမြန်မာစစ်တပ်အနေနဲ့နိုင်ငံတွင်းကအကြမ်းဖက်မှုတွေကိုအမြန်ဆုံးရပ်တန့်ဖို့ဖမ်းဆီးထားတဲ့နိုင်ငံရေးအကျဉ်းသားတွေကိုအမြန်ဆုံးလွှတ်ပေးဖို့ဆက်တာတွေကိုတောင်းဆိုခဲ့ကြပါတယ်။ပြီးခဲ့တဲ့အာဆီယံထိပ်သီးအစည်းအဝေးမှာမြန်မာစစ်ကောင်းဆောင်ကိုမဖိတ်ခဲ့တဲ့အာဆီယံအဖွဲ့ရဲ့ဆုံးဖြတ်ချက်ကိုလည်းထောက်ခံကြောင်းအမေရိကန်သမ္မတကပြောဆိုခဲ့ပါတယ်။မြန်မာနိုင်ငံအနေနဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရောက်ရှိအောင်စစ်တပ်ကအမြန်ဆုံးလှုပ်ဆောင်ရမယ်ဆိုပြီးတော့လဲအင်ဒိုနီးရှားနဲ့အမေရိကန်သမ္မတနှစ်ဦးကတိုက်တွန်းသွားခဲ့ပါတယ်မြန်မာသတင်းတွေကိုဆက်မယ်ဆိုရင်တော့ဖားကတ်မြို့နယ်မှာအင်တာနက်ဖြတ်တောက်ခံထားရတာ3လကျော်ကြာမြင့်နေပြီဆိုပေမဲ့ဆရာနာသိန်းစန့်ကျင်ဆန္ဒပြပွဲတွေကတော့ဆက်ရှိနေဆက်ဖြစ်ပါတယ်ဒါပေမဲ့စစ်ကောင်စီရဲ့အနောက်ရှက်ပြီးမှကိုဆိုရင်လို့ဆန္ဒပြသူတွေဟာလုံခြုံရေးရယူပြီးမှအနာသိန်းစန့်ကျင်ဆန္ဒပြပွဲတွေကိုလှုပ်ဆောင်တာဖြစ်ပါတယ်လောလောဆယ်မှာဖားကန့်မြို့တွင်းမှာတိုက်ပွဲတွေလည်းမရှိသေးတဲ့အတွက်ဆန္ဒပြသူတွေဟာစူပေါင်းတပိတ်ကိုရဲချားဆိုသလိုဆက်လက်ဆောင်ရွက်နေတယ်လို့ဆန္ဒပြဝဲမှာပါဝင်သူတူကအခုလိုပြောပြပါတယ်။ Okay ဒါကျွန်တော်တို့ဒီဖားကန့်မှာဆိုရင်တော့ဒီလုံခြုံရေးပိုင်းလည်းကျွန်တော်တို့ထိခြားရတာပေါ့နော်ထိခြားတဲ့အနေအထားလည်းဖြစ်တယ်ကျွန်တော်တို့ဒီမှာတကယ်လို့ဆန္ဒပြပြီဆိုရင်ကျွန်တော်တို့ဒီဒီရခံမှာရှိတဲ့လုံခြုံရေးအဖွဲ့အားလုံးကကျွန်တော်တို့ဆန္ဒပြရဲ့နားမှာလုံခြုံရေးထောက်ပေးကြတယ်။ပြီးတော့ဒီရက်ကွက်မှာရှိတဲ့လူတွေအားလုံးကလည်းဒီလုံခြုံရေးပိုင်းမှာအားလုံးကအတီးတီးနေရာယူပြီးသားကြကျွန်တော်တို့ဒီဆန္ဒပြလွတ်လပ်လပ်ပြခွင့်ရှိရပါတော့ဒီစစ်ကောင်စီဘက်ကလည်းနောက်ရှက်မအောင်အဲစိုးရင်စရာမရှိတော့ဘူးပေါ့အဲတော့ကျွန်တော်တို့ရာဒီမှာဆန္ဒပြပွဲကျွန်တော်အေးအံပြတ်လုပ်နေရတယ်ဆန္ဒပြပွဲရှိရဆိုရင်ဒီကျွန်တော်တို့ရဲ့ဒီလုံခြုံရေးသမားတွေကကျွန်တော်တို့ဒီဆန္ဒပြရဲကျွန်တော်ဒီတောင်ထိပ်မှာအားလုံးနေရာတိတိယူကြရင်မှတကယ်လို့စစ်ကောင်စီဘက်ကလာတာလို့ဘာလို့ဆိုရင်တို့ကမှအတိပေးရအတိပေးကျွန်တော်တို့တပိတ်ကောင်မင်းရုပ်စုခွေလိုက်တယ်အဲမျိုးလုံခြုံရေးတို့ဆောက်ပေးရနေထားပါဗျဟောစဲအနေထားနေရကျွန်တော်တို့ဒီဖန်တီးရတာမရှိတော့ဘူးလားသိချတဲ့အနေထားရှိရလို့ထင်တယ်ဗျအဲ့ internet ဆိုကျွန်တော်တို့အခုဒီပေါ့နော်ကျွန်တော်ဒီ wifi ပေါ့ဒီ wifi ကအဲဒီ low band တွေ low band ကြီးတွေအိမ်မာတွေပေါ့နော်အင်ပတ်ဆန်ရှိတဲ့အိမ်မာတွေတက်ထားကြကျွန်တော်တို့အနေနဲ့ဒီဆန္ဒပြတပိတ်တွေထွက်တယ်ထွက်ပြီးကျွန်တော်တို့ပုံတွေရိုက်ခွင့်ရတယ်ကျွန်တော်တို့အိမ်မာတစ်ဆင့်အဲ့ရတယ်တစ်ခုပဲဗျာကျွန်တော်တို့တော့စနေထားနေရတော့ကျွန်တော်တို့ဖက်ကဖက်မှာတော့ internet line နေလို့အကုန်ဖြတ်ထားကြဗျာ
ကဲ့ဒါဒီနေ့အနေထားလဲဆိုရင်တော့ဖတ်ကမ်းမှာအင်တာနက်ဆက်ထားတာကျွန်တော်တို့3လနီးပါးလောက်ရှိပြီလို့ပြောလို့ရတယ်ဟုတ်ပြီ30အနေထားမှာကျွန်တော်တို့ဖတ်ကမ်းဖတ်မှာဒီတိုက်ပွဲအခြေအနေကတော့အေးချမ်းနေလို့ပြောရမှာဗျ30အနေထားမှာဘာတစ်ခုမှတော့ဒီမျိုးတိုက်ပွဲတိုက်တန်တွေမှာတစ်ခုမှတော့မကြားရဘူးဗျအေးစေးပါပဲဗျဟုတ်ကဲ့ဗျအရင်လိုမျိုးအနေထားလဲနေရအခုလက်ရှိအနေထားတော့များလာတယ်လို့ပြောလို့ရမှာဗျနောက်ထပ်မြန်မာသတင်းတစ်ပုဒ်မှာတော့ရခိုင်ပြည်နယ်မြောက်ပိုင်းရသေးတောင်မြို့နယ်အတွင်းမှာနိုဝင်ဘာလ1ရက်နေ့ညနေပိုင်း9နာရီကျော်လောက်မှာပောက်ကွဲတံတွေထွက်ပေါ်လာခဲ့ပြီးမိလောင်တဲ့အခြေအနေတွေမြင်တွေ့ရတဲ့အတွက်အနီးဝန်းကျင်မှာရှိတဲ့ဒေသခံတွေကစိုးရိမ်ထိတ်လန့်နေကြပါတယ်။မင်းင်းတောင်ရွာအနီးမှာရုတ်တရက်လက်နက်ကြီးပစ်ခတ်တံ6ချက်လောက်ထွက်ပေါ်လာခဲ့ပြီးလက်နက်ငယ်ပစ်ခတ်တံတွေလည်းအနည်းဆုံးအချက်20လောက်ကြားလိုက်ရတယ်လို့မိလောင်တယ်လို့မျိုးအဝေးကနေမြင်တွေ့ခဲ့ရတယ်လို့မင်းင်းတောင်ဒေသခံရွာသားဦးသိမ်းမောင်ကပြောပါတယ်။အဲ့ဒီပစ်ခတ်တံတွေဟာဘာကြောင့်ထွက်ပေါ်လာလဲဆိုတာကိုမသိရသေးသလိုတိုက်ပွဲဖြစ်တဲ့အနေအထားမျိုးမဟုတ်ဘူးလို့သူကသုံးသပ်ပြောဆိုပါတယ်။လနဲ့ကြီးပောက်ကွဲတံတွေထွက်ပေါ်လာပြီးတဲ့နောက်မီးတောက်မီးညွန့်အယောင်တွေမြင်တွေ့လိုက်ရတဲ့အတွက်မင်းင်းတောင်ရွာမှာလွန်ခဲ့တဲ့နှစ်နှစ်ကျော်တုန်းကလည်းရွာသားတွေထွက်ပြေးခဲ့ရပူပြီးစစ်တပ်စခန်းချထားတဲ့နေရာဖြစ်တယ်လို့ရွာသားတွေကပြောဆိုပါတယ်။မင်းင်းတောင်ကျွာနဲ့အနီးဝန်းကျင်မှာရှိတဲ့ပိန်တော်ကုန်းတန်းရွာကန်တူကတော့လနဲ့ကြီးပစ်ခတ်တံတွေကြားခဲ့ရကြောင်းနဲ့မိလောင်ကျွမ်းမှုဖြစ်ပွားခဲ့တယ်ဆိုတာကိုလည်းအတည်ပြုပြောဆိုပါတယ်။ပောက်ကွဲတံတွေကိုစားကြားလိုက်ရတဲ့အချိန်မှာဒေသခံတွေကတိုက်ပွဲတွေပြန်ဖြစ်လာပြီလားဆိုပြီးစိုးရိမ်မှုတွေရှိခဲ့ကြပေမဲ့ဆက်လက်ပြီးပြစ်ခတ်မှုတွေမရှိတော့တဲ့အတွက်နေရဲဆုံကွာထွက်ပြေးသူတွေတော့မရှိသေးဘူးလို့ပိန်တော်ကုန်းတန်းရွာသားတူကပြောပါတယ်။မန္တလေးမြို့မှာ COVID-19 ရောဂါကူးစက်မှုညွန်နေလာလို့ဆေးရုံကြီး COVID ကုသရေးစင်တာတစ်ခုသာဖွင့်လှစ်ထားပါတယ်။လက်ရှိမှာ COVID ကာကွယ်ဆေးထိုးနှံတာတွေကိုလည်းပရဟိတအသင်းတချို့ကဆောင်ရွက်ပေးနေတယ်လို့လူမှုကွန်ရက်ကစေးအသင်းတွေကပြောပါတယ်။ COVID ကုသရေးစင်တာကိုမန္တလေးမြို့ပြည်သူ့ဆေးရုံကြီးမှာဖွင့်လှစ်ထားရှိပြီးအခုခါမှာ COVID လူနာ10ဦးကျော်သာရှိတယ်လို့သိရပါတယ်။အရင်ကိုဗစ်ကုသရေးစင်တာနဲ့ဆေးရုံတချို့ကိုပိတ်ထားလိုက်ပြီးသက်ဆိုင်ရာဆေးရုံတွေကကုသရေးတွေကိုဆက်လက်ဆောင်ရွက်နေတာဖြစ်ပါတယ်။အော်တိုဘာလ28ရက်နေ့ကမန္တလေးတိုင်းတွင်းမြို့နယ်10ခုကို stay at home အစီအစဉ်ကနေပယ်ဖျက်လိုက်တယ်လို့ကျန်းမာရေးဝန်ကြီးဌာနကလည်းထုတ်ပြန်ထားပါတယ်။ကိုဗစ်ကာကွယ်ဆေးထိုးပစ်နေမှုအခြေအနေနဲ့ပတ်သက်လို့ရင်ဘတ်တူညီနောင်ကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတို့ကအခုလိုပြောပါတယ်။မှန်ပါပါ။ဒါကတော့အခုချိန်ဒီသက်ဆိုင်ရာစစ်တယ်ဒါပေမဲ့ပိုးတွေ့နေလဲတော်တော်နဲ့ပါတယ်စစ်လားစစ်တယ်လွယ်နေပါတယ်အခုကျွန်တော်တို့ကျမ်းမာရေးပါ냐ပို့တယ်ဆိုတာကတော့ရူးကျမ်းမာရေးတွေပါပဲ။ဟိုရောက်မှပဲတက်မှတ်တဲ့ဆေးရုံတွေကနေပေါက်ဖြစ်တာတွေကတော့လုံးကြတာပေါ့နော်။ပေါက်ဖြစ်ပြီလို့ဆိုတော့နေတိုင်းမရှိပါဘူးပြ။ဒီလိုကြတာ။နေတိုင်းတော့ရှားတယ်ပေါ့နော်။နေမကောင်းလို့ပို့တာပါပဲရှိတာပါပဲကျမ်းမာရေး။ကုသရေးစံနာနေနေရတော့ဆေးရုံတခုပဲကျန်နေ။အပြင်မှာမရှိသလောက်ဖြစ်သွားပြီ။ဟုတ်ဆေးရုံကြီးမှာလုံးဝမရှိတော့ဘူးနော်။ဆေးရုံကြီးမှာပဲရှိတယ်။အဲလည်းလူကြီးကတော့နည်းနည်းလေးကပြန်ဆောင်နေတော့စီဘွားရေးသတင်းကိုဆက်ရမယ်ဆိုရင်တော့တရုတ်ဝယ်လက်မြေပဲနှံ export ပို့ကုန်တွေရှိနေပေမဲ့ငွေစည်းမတည်ငြိမ်လို့မန္တလေးကုန်စည်တိုင်းအယောင်းဝယ်တွေအေးနေတယ်လို့ပွဲစားကုန်တယ်ဆက်ပိုင်များမဟာကထိန်တော်အသင်းပဲနန်းကုန်စည်တိုင်းတာဝန်ရှိသူကပြောပါတယ်လက်တလောမှာတရုတ်နဲ့နေဆက်ကုန်သွယ်ရေးကိုပိတ်ထားတာကြောင့်ပဲနန်းဆက်တာတွေကိုကွန်တိန်နာငှားပြီးရေလန်းကြောင်းကနေပို့ဆောင်နေရတဲ့အတွက်ဈေးနဲ့ငှားရမ်းကဈေးတွေကြီးမြင့်ပြီးအယောင်းဝယ်နှောင့်နှေးမှုတွေရှိနေတယ်လို့ကုန်သည်တဦးကအခုလိုပြောပြပါတယ်မန္တလေးကနေခုရပိုင်းတရုတ်ဘက်ကိုသွားတာကနှမ်းအဓိကနှမ်းရင်မြေဝဲဆိုင်အဓိကပဲ။တန်တဲ့ဘဲမျိုးစုံကတော့နည်းတယ်ပေါ့သွားတော့သွားပါနည်း။အဲ့ဒါလည်းဒီနှမ်းနေမြေဝဲတွေကဟွာဟွာနေသွားတာများတယ်။စင်မောလိုင်းကနေပဲသွားတာ။ကိုနေနိုင်တယ်ပဲ။ဒီနှုန်းကငွေစည်းတက်ကြပေါ်ပူတည်ပြီးတော့ဖြစ်နေ။ခုရပိုင်းငွေစည်းအေးတော့သမုန်နှမ်းနဲ့ဆိုရင်အသိငွေနဲ့2,000-3,000ကျားလောက်ပဲလုပ်ဖြစ်တယ်။အဝဲကနဲ့ဆိုင်2,000လောက်လည်းပြန်ကျသွားပါဘူး။ဒီဘက်ကတော့အဖြူရောင်ကိုဝယ်တာပိုများတယ်။1,900နဲ့3,000ကျားမှာအဖြူရောင်လုံးဝအဖြူရောင်ပေါ့။အခုရပိုင်းပေါက်တဲ့ဈေးတွေပေါ့။ပုံစံရဲ့ရောင်းဝယ်ကမကောင်းဘူးပြောမှာ။အဓိကအရေးပါပဲ။ငွေသေးမငြိမ်တာပေါ့။ငွေသေးမငြိမ်တာဒီပဲသိကုန်လို့မပဲလို့ဆိုအော်လေအဝဲကိုနားပါကြပါဝေသိမင်းတော့ဒီ FOB ရောင်းတဲ့အချိန်မှာဒီရောင်းတဲ့သူကလည်းမရောင်းနိုင်ဘူးဝဲရတယ်မဝနိုင်ချင်းဟောအပြောင်းလဲကများတော့အကြီးရောလေဝေသိနှုန်းဟိုဘောအပြောင်းလဲဟိုဘောမှန်ဆလို့မရတော့ကြတော့လေဥမာသူက FOB ရောင်းတယ်ဆိုလည်းနည်းတော့တပတ်ဆယ်ရက်တပတ်နှစ်ပတ်နေမှငွေရရတာဟုတ်အဲ့ကောတပတ်နှစ်ပတ်နေဘာဖြစ်မှန်းမသိတော့ကြာဝဲသူကဝဲပါတယ်ရောင်းတဲ့သူကမရောင်းရတော့ငွေစည်းနဲ့မကတ်ကြတော့ဟုတ်တေးဦးဝဲလည်းကကြတော့တေးဦးဝဲလည်းကကြတော့ကျွန်တော်ပြီးတဲ့ငွေစည်း2,000ပေါ့လို့ရှင်သူက1,800လောက်နဲ့တွေ့ရအောင်လား
ဟိုငွေလေးကြမှာတောင်းကြတော့တွေ့ရအခု1600လောက်ပေါက်တဲ့ချိန်ကျသူတို့ကဟိုပေါ့1600လောက်နဲ့တွေ့ရအောင်တော့အဲ့ဒါကိုဒီယူလိုင်းကကြိုက်တယ်ဟိုဒီယူလိုင်းကတော့ဒီရေဘဲရဲ့နိုင်ရဥပကလိုအပ်ချက်များတော့ဒီကတောင်းတဲ့ဈေးကိုပေးနိုင်တယ်ပေါ့တန်ပေါင်းကဒီလိုကမပို့နိုင်တာဥပကပေးဥပကဝယ်ခြင်းနဲ့ဒီလိုကမပို့နိုင်တာဆိုတာဒီကိုလင်နာငားတဲ့နေရာမှာကြာတယ်လုံများမပြီးတာပေါ့နော်ကိုလင်နာဘုံ20 30ပို့မယ်မပြီးဘူးလေစင်မောဆောင်ရတယ်ကိုလင်နာဆောင်ရတယ်အပစီယာဒီလိုဥပကမရဘူးပေါ့အဲဟိုမှာဒီပမာပြားပို့တဲ့ဒီဝဲတန်ဈေးတွေကောင်းတယ်နန်းဈေးတွေကောင်းတယ်ဆိုတော့ဥပကတော့ရောက်လို့ရှိရင်ညံများတော့ဝင်နိုင်တယ်ဒါပေမဲ့ဒီကပို့နိုင်တဲ့ပမာဏကြာဒီနေသက်တော့မပြီးဘူးနေသက်တော့ကနေ60ဒီပြင်နေရတယ်ဒီ20ပြင်နေရတယ်ကိုလင်နာကဈေးကြီးတဲ့ပြင်ငှားလာတယ်ခက်ခဲတယ်အားကစားတဲ့နေ့မှာတော့မနေ့ကပရီးမီးယားလိလက်ချံပွဲစဉ်တစ်ခုဖြစ်တဲ့ Wolverhampton နဲ့ Everton တို့ရဲ့ပွဲမှာတော့ Wolf က2-0နဲ့နိုင်ရရှိခဲ့ပါတယ် Wolf တို့အတွက်ဂိုးတွေကိုတော့ Max Gameman နဲ့ Raul Jimenez တို့ကသူယူပေးခဲ့ကြတာပါပရီးမီးယားလိဂ်၅ပွဲဆက်ရှုံးပွဲမရှိတဲ့ Wolves တို့ဟာအင်္ဂွေမှာ Everton ကိုထပ်မံအနိုင်ရတဲ့အတွက်ပရီးမီးယားလိဂ်အမှတ်ပေးဘောလုံးပြိုင်ပွဲမှာရမှတ်16မှတ်နဲ့အဆင့်9နေရာအထိတက်လာနိုင်ခဲ့ပါတယ်ခင်ဗျာ။